မင်္ဂလာပါကျွန်တော်ဒီတစ်ခေါက်မှာတော့ portfolio review ဆိုတာဘာလဲဆိုတဲ့အကြောင်းပြောကြတာပေါ့ဟုတ်ကျွန်တော်တို့ဒီ portfolio review ဆိုတာမပြောခင် portfolio ဆိုတာဘာလဲဆိုတဲ့အကြောင်းပြောတာပေါ့เนาะ portfolio ဆိုတာကကျွန်တော်အရင် video လဲလောက်ဖူးတယ်ပေါ့เนาะဒါက portfolio ဆိုတာဒီ artist တယောက်ပဲဖြစ်ဖြစ် designer graphic designer တယောက်ပဲဖြစ်ဖြစ်ဘသူမဆိုပေါ့เนาะ तू လောက်ခဲ့မှုတဲ့ तू professional တက်တန်းမှာလောက်ခဲ့မှုတဲ့ project တွေတွေကကောင်းလို့ရရဒီလိုပြခွက်လေးတွေကိုစူးစီးပြီးပြပေးတဲ့ဟာမျိုးပေါ့เนาะရုပ်ရှင် trailer လိုမျိုးပေါ့เนาะအဲ့လိုလိုမျိုးဒီအဲ့လိုဟာမျိုးပြပေးတာမျိုးကျွန်တော်တို့က portfolio ပေါ့เนาะဒါဒီအဓိက portfolio လောက်ရတဲ့ရည်ရချက်ကကျွန်တော်တို့ရဲ့ကျွမ်းကျင်မှု scale ဘာညာမျိုးကိုကျွန်တော်တို့ကတခြားသူတရားနဲ့မိတ်ဆက်တဲ့အခါတမ်းပြီးအဲ့လိုမျိုးသိအောင်လို့ပြောလို့ရအောင်လို့အဲ့လိုမျိုးပြလို့ရအောင်လို့ပေါ့နော်တခါလေကျွန်တော်တို့ကဒီလိုဓာတ်ပုံစာကို album လိုမျိုးဒီလို print ထုတ်ထားတာမျိုးတဲ့မှာဓာတ်ပုံနေထည့်တာမျိုးပဲဖြစ်ဖြစ်ပေါ့နော်မျိုးစုံပေါ့နော်နောက် digital ဒီလို phone ထဲမှာပဲထည့်ထားမျိုးပဲဖြစ်ဖြစ်အားမျိုးနဲ့ကျွန်တော်တို့ကဒီ magazine diet တို့ဒီပြခန်းလို့ပါလို့စီကိုကျွန်တော်တို့ကဒီမိတ်ဆက်တဲ့အခါမှာကိုဘာတွေလုပ်တဲ့ကြောင်းပြတဲ့ဘယ်လိုပြောမလဲဒီ CV တို့ပါတော့အလုံးရှောင်းရင်ပြသလိုမျိုးပဲတော့ဗောနော်အလိုလိုဟာမျိုးပြောတာဗောနော် portfolio review ဆိုတာကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်စောစောပြောတဲ့ portfolio ပဲကျွန်တော်တို့ကကိုထက်ကျွမ်းကျင်တဲ့ဒီ editor တွေ curator လို့ခေါ်တဲ့ဒီပြပွဲ season နဲ့သူတွေအဲ့လိုမျိုးပြကန်ပိုင်ရှင်တွေအဲ့လိုမျိုးတွေမှာပြပေါ်သူတို့စီကအကြံဉာဏ်ယူတာမျိုးပေါ့နော်ဒီကျွန်တော်ဒီ professional တက်တန်းမှာလောက်တာတွေကတော့ဘယ်နေရာတော့ဘာလို့သေးတယ်ဆိုတာမျိုးသူတို့အကြံပေးတယ်ပေါ့နော်အဲ့လိုပုံစံမျိုးဟို portfolio review လို့ခေါ်ရဲပေါ့နော်သူကအကြံဉာဏ်ပေးတယ်အဒီ project အတွက်လည်းအကြံဉာဏ်ပေးတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ဘာတွေလို့ရဲပေါ့ဘယ်လိုလေးဆက်သွားရင်တော့ကောင်းမယ်ပေါ့နော်ဒီလက်ရှိ story ဒီ project ရိုင်းနေမျိုးရှင်းတယ်ဒီ project ကတော့ဘယ်ဟိုသွားတဲ့နဲ့ဘယ်လိုပုံစံမျိုးနဲ့လုပ်တဲ့နဲ့ပေါ့နော်နောက်ပြီးတော့ဒီ project ပြီးသွားရင်လည်းဒီဘယ်ပြကန်းတွေကိုဆက်သွဲတဲ့နဲ့ဘယ် magazine type တွေဘယ်အဲ့လိုမျိုးဘယ်လိုဟာမျိုးတွေမှာပြတဲ့နဲ့ဆိုတာမျိုးကိုသူတို့ကအကြံဉာဏ်ပေးတဲ့ဟာမျိုးပေါ့နော်ဒါတွေကစောစောပြောသလိုပဲဝါရင်းနဲ့ဓာတ်ပုံဆရာမျိုးတွေလည်းဖြစ်နိုင်တယ်အများစုကတော့ပေါ့နော်ဓာတ်ပုံသမားတွေပေါ့နော်ဝါရင်းနဲ့ဓာတ်ပုံသမားတွေလည်းဖြစ်နိုင်တယ်။နောက်ဒီပြကန်းပိုင်ရှင်တွေလည်းဖြစ်နိုင်တယ်။ဓာတ်ပုံ editor တွေ magazine တိုက်ကသတင်းဌာနတွေက editor တွေ picture desk editor မျိုးတွေလည်းဖြစ်နိုင်ပေါ့။နဲပေါ့နော်ဒါသူတို့တွေကကြည့်ပြတာပေါ့။ကျွန်တော်တို့ကဒီ portfolio review လုပ်ဖို့ဆိုရင်ကျွန်တော်တို့ကဒီ portfolio review ဆိုတဲ့ဟာမျိုးဒီရှိတဲ့စီမှာကျွန်တော်တို့ကစီးရင်သွင်းရမယ်ပေါ့နော်အလားမျိုးတွေကဓာတ်ပုံပွဲတော်တွေမှာရှိတတ်တယ်ပေါ့နော်များသောအားဖြင့်တော့ဓာတ်ပုံပွဲတော်တွေမှာရှိတယ်။နောက်ပိုင်းကျတော့အဲ့လိုမျိုးဟိုပိုကောင်းလာတာအခုဒီကိုဗစ်ပြီးသွားတဲ့နောက်ပိုင်းမှာဒီ Zoom software ကလည်းခက်စားလာတော့နောက်ပိုင်း online ကနေပြလို့ရတဲ့အနေအထားမျိုးဖြစ်သွားတာပေါ့နော်အရင်တော့ဆိုမလွယ်ဘူးပေါ့နော်ရင်တော့ဆိုရင်တော့အဲ့လိုမျိုးဓာတ်ပုံဆရာနဲ့လူချင်းတွေ့မှာပဲပြလို့ရတာမျိုးပေါ့အဲ့လိုလိုပုံစံမျိုးအနေခုတော့ပိုလွယ်သွားတယ်ကျွန်တော်လက်ရှိမှာဆိုရင်တော့ဒီနာမည်ကြီးတဲ့ဟာမျိုးဆိုရင် New York Portfolio Review လို့မျိုးရှိမယ်နောက် Hamburg Portfolio Review လို့မျိုးရှိမယ်အဲ့လိုမျိုးတွေပေါ့အဲ့လိုမျိုး Portfolio Review တွေကတော့အများကြီးရှိတယ်ဒီပစံပေးရတာအများစုကတော့ပစံပေးရတာမျိုးရှိတယ်ပေါ့နော်ဒီပစံပေးရတဲ့ဟာမျိုးလည်းရှိသလိုအခမဲ့လည်းရှိတယ်ပေါ့ဒါကတော့ portfolio review ခုနကပြောတဲ့ဟာတွေကကျွန်တော်ပြောခဲ့တဲ့ဟာတွေကများသောအားဖြင့်တော့ documentary ဓာတ်ပုံ photo journalism ဓာတ်ပုံသမားတွေအတွက် review ပါဒီတခြား fine art department မှာလည်းရှိပါတယ် fine art တို့ landscape တို့အဲ့လိုမျိုးရိုက်တဲ့သူတွေအဲ့လိုမျိုးတွေအတွက်လည်းရှိတယ်ဒါပေမဲ့အဲ့ဒါတော့ကျွန်တော်လည်းသိချာမသိဘူးပေါ့နော်ဟိုသူတို့အဲ့သက်ဆိုင်ရာသူတို့ဓာတ်ပုံပွဲတော်လိုဟာမျိုးတွေမှာတွဲပါတတ်ပါတယ်ပေါ့နော်အဲ့လိုမျိုးတွေရှိတယ်ဆိုတော့အဲ့လိုမျိုးပေါ့နော်ဒီတွေ့ကြုံနေရတော့အများကြီးရနိုင်တယ်ပေါ့နော်ကျွန်တော်လည်းဒီ portfolio review ကတော့ဒီအများကြီးဒီတက်တန်းတစ်ချက်မှာတော့
အလောက်ခံခဲ့ပြီပေါ့နော်ဒီဒီပွဲတော်တွေဒီပထမဆုံး portfolio review စကြုံလာတာဆိုရင်ကျွန်တော်တို့ဒီမှာဒီချင်းမိုင်မှာ2012တောင်းချင်းမိုင်တက်ကတူမှာလုပ်တဲ့ foundry workshop မှာအဲဒီကကျွန်တော်တို့ဒီ portfolio review session ပါတယ်ပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့က review ရခဲ့ပူတယ်ပေါ့ကျွန်တော်အနေနဲ့ကတော့ပတ်စံပေးပြီးလောက်ရတဲ့ portfolio review တော့တစ်ခါမှမ join ဘူးပေါ့နော်ပုံမှန်အဖြစ်တော့ပတ်စံပေးရတာဒီ portfolio review အဲ့လိုမျိုးတယောက်ကိုဟိုကြည်ပေးကအဲ့လိုမျိုးပေါ့နော်ကြည်ပေးကို portfolio ကြည်ပေးပြီးတော့ waiver ပေးကအဲ့လိုမျိုးပေါ့တစ်ဆက်ချင်းဒီဒေါ်လာ100 150အနေပြီးတော့900လောက်ထိရှိတာမျိုးရှိတယ်ပေါ့နော်အဲ့လိုမျိုးဒီလူဘယ်နှယောက်ဓာတ်ပုံဆရာဘယ်နှယောက်ကြည်ပေးมาလဲပေါ့မူဒီပြီးတော့အဲ့လိုမျိုးရှိတယ်ကျွန်တော်ကတော့များသောဖြင့်တော့အဲ့လိုဒီလျှောက်ရတဲ့ဒီလို scholarship လျှောက်ရတဲ့ဟာမျိုးတွေမှာအရွေးခံရတာများတယ်ပေါ့နော်အဲ့လိုမျိုးရွေးခံပြီးတော့ကြည်ပေးများတယ်ပေါ့เนาะနောက်ဒီဒီလက်ရှိကတော့ပြီးခဲ့အပတ်ကလည်းကျွန်တော် portfolio online session တကူတက်ရတယ်ပေါ့เนาะအဲဒီမှာဆိုရင်တော့ဒီကြည့်ပေးတဲ့ editor 5ယောက်ရှိတယ်ပေါ့เนาะ5ယောက်နဲ့ပြရတာပေါ့အဲဒီ portfolio review ကတော့ဘယ်လိုပြောမလဲဒီပုံမှန်အဖြစ်တော့အဲ့လို session တွေမှာရှောက်တဲ့ဟာကြရင်လူကိုဘယ်သူကြည့်ပေးမလဲဆိုတာမျိုးရွေးပေးမဲ့ဆရာပေါ့နော်အဲ့လိုဆရာလိုမျိုးဒီဓာတ်ပုံအဲ့လိုပညာရှင်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကရွေးလို့ရတာလည်းရှိတယ်ရွေးလို့မရတာလည်းရှိတယ်ပေါ့နော်အများသောအဖြစ်တော့ပတ်စံခုနကလိုပတ်စံအများကြီးပေးရတဲ့ဟာကတော့ရွေးလို့ရတာများတယ်ပေါ့နော်ဒီအများသောအဖြစ်ဒီဒီကျွန်တော်တို့ဒီ documentary journalism အတိုင်းဝိုင်းနေတာဒီ industry တွေကportfolio review တွေအရောအများသောဖြင့်အခမဲ့လောက်တာများတယ်ဒါပေမဲ့အခမဲ့ဆိုရင်လူတိုင်းကိုလောက်ပေးတာတော့မဟုတ်ဘူးကျွန်တော်တို့ကအများသောဖြင့်ရှောက်ရတာမျိုးကြီးများတယ်ပေါ့နော်အများသောဖြင့်ဒီကျွန်တော်တို့ရိုက်ထားတဲ့ပုံတွေကိုသူတို့အဲရွေးချယ်ဖွဲ့ရှောက်ပြတော့မှသူတို့ကမှအဲ့ဒီမှာပြန်ရွေးပြီးတော့အဲ့လူတွေကိုပဲတည်တံ့ခေါ်တာမျိုးရှိတယ်အဲ့လိုမျိုးကြတော့အများသောဖြင့်တော့ရွေးလို့တော့မရဘူးပုံမှန်အဖြစ်တော့ကျွန်တော်တို့ဒီဒီလူသူတို့စီမှာ website မှာတင်ထားတာလူက portfolio ဒီဓာတ်ပုံပွဲတော်လို့ဟာမျိုးဆိုရင်အယောက်ဓာတ်ပုံဒီပညာရှင်အယောက်30လောက်ရှိတဲ့အထက်ကနေပြီးတော့ကိုပြောတွေ့ခြင်းနဲ့စကားပြောခြင်းနဲ့အဲ့လိုမျိုးဆရာ10ယောက်ကိုသူက option နေနဲ့တော့တောင်းနေပေါ့နော် idea မှာအဆင်ပြေတဲ့သူကို assign ချပေးမယ်ပေါ့နော်ကျွန်တော်ဘသူတွေနဲ့တော့မင်းportfolio review ရမယ်ဆိုတာမျိုးနောက်ကြရင်တော့အဲ့လိုပြန်လာတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့သွားရများတယ်ကိုယ်တိုင်ရွေးခွင့်ရတော့နည်းနည်းနဲတယ်ဒါပေမဲ့အဲ့လိုရွေးခွင့်ရမယ်ဆိုရင်များသောအဖြစ်တော့ကို project ကိုလုံးနေ project နဲ့တိတ်ပြီးတော့မရင်းနှီးတဲ့သူတွေကိုလည်းရွေးရလဲပိုကောင်းတယ်ပေါ့နော်များသောအဖြစ်တော့9ယောက်4လောက်ဓာတ်ပုံပွဲတော်တွေကအဲ့လိုမျိုးပေးတွေ့ခွင့်ရှိတယ်ပေါ့နော်အဲ့လိုဆိုတော့ဒီကိုစတိုင်နဲ့မတူတဲ့ဒီဓာတ်ပုံဆရာအခြားဓာတ်ပုံဆရာ editor မျိုးတွေကိုရွေးစေချင်တယ်ပေါ့နော်ဒီဥပမာဆိုရင်ကိုက documentary ကိုမှတကယ် reportage စံနဲ့ဟာမျိုးရိုက်တယ်ဆိုရင် final နဲ့ documentary နဲ့ရောတဲ့အဲ့လိုမျိုးဓာတ်ပုံဆရာမျိုးတွေကိုရွေးရင်လည်းအဆင်ပြေတယ်ပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကမတူတဲ့အမြင်မျိုးနဲ့မတူတဲ့အကြံဉာဏ်မျိုးတွေကိုရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ကဒီကျန်တာမြောင်ရွေးရင်လည်းမဆိုးဘူးပေါ့နော်များသောအဖြစ်တော့ဒီကျန်တာဆိုတော့ကျွန်တော်အမျိုးသားဖြစ်နေတော့ရွေးလို့ရှိရင်ကျွန်တော်များသောအဖြစ်အမျိုးသမီးဆရာမတွေကိုပို့ပြီးတော့ဦးစားပေးပြီးရွေးတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီအမျိုးသားဖြစ်နေတော့များသောအဖြစ်ကျွန်တော်ရရင်လည်းဓာတ်ပုံတွေကနည်းနည်းဟိုဘယ်လိုပြောမလဲ hard ဖြစ်တယ်လို့ခေါ်တဲ့အဲ့လိုမျိုးနည်းနည်းလို့ကျန်တန်းနဲ့ပုံမျိုး line ဘက်ကိုနည်းနည်းသွားရဲပေါ့နော်နည်းနည်းလောက်ဖြစ်တယ်လို့လည်းခေါ်ရဲအဲ့လိုမျိုးဒီဘလို့အတန်ကျဲလောင်းတဲ့ဓာတ်ပုံမှာဒီလိုဘလို့ပြောမလဲထဲတူပုံစံမျိုးသွားတာပေါ့နော်ဒီလိုနူးညံ့တဲ့ line ဘက်ကနေလို့ artistic sound နဲ့ဘက်ကနေတိုက်သွားလိမ့်မရှိတော့အဲ့ဒီ artistic sound နဲ့ဒီအမျိုးသမီးတို့သူတို့အဲ့လိုဆံမလေးရအကြံဉာဏ်အများကြီးထောက်ဖို့ဖြစ်တယ်ပေါ့နော်ကိုအားနေတဲ့အပိုင်းပေါ့နော်ကိုအားနေမဲ့ထင်တဲ့အပိုင်း
ကိုကျွမ်းတဲ့ဒူးမျိုးတွေကိုရွေးလိုက်ရင်တော့ပို့ပြီးတော့အဆင်ပြေတယ်။အဲကြရင်တော့ဒေတာကတော့ပို့ပြီးတော့အဝေးပန်ခံရမယ်ပေါ့နော်။ကျွန်တော်တို့ကဒီ portfolio review ဆိုတာကိုယ်ပုံကြည့်ပြီးတော့အာဟိုကြီးကိုပုံမြောက်ပုံကိုကြီးမြောက်တယ်လို့အဲ့လိုပုံစံမျိုးမဟုတ်ဘူးပေါ့နော်။သူကဒီဝေးပန်ပြီဆိုရင်လည်းဒီလိုမျိုး share ဝေဘာနာမျိုးပေါ့နော်အဲ့လိုပုံစံနဲ့သွားတာဆိုအဲ့လိုပူတော့ဝေဘန်ခံရတယ်ဒါမှပညာရတယ်ပေါ့နော်အဲ့လိုပုံစံမျိုးတော့ရှိတယ်အဲနောက်တစ်ခုကကျွန်တော်တို့ကဒီ culture ကျွန်တော်တို့ဒီအမြန်မာပြည်မှာကျတော့တိတ်ကိုမထွန်းကားဘူးပေါ့နော်ဘာလို့ဆိုတော့ကျွန်တော်အရင်ကဆောင်းမရေးတယ်လို့ပဲမြန်မာပြည်မှာထပ်ပုံဆိုရင်ဒီကျွေးစရာဒီ line อ่ะเนเน่ตึกอ้ายไม่ใช่ป่ะเนาะများသွားဖြစ်တော့ဓာတ်ပုံဆိုတာเนี่ยမြန်မာပြည်မှာအများစုကဒီ landscape တို့ travel တို့အဲ့ line ကိုပဲသွားကြတာများတယ်ဆိုတော့ warden တို့ပါ ਉਹ လည်းပါမှာပေါ့လေအဲ့လိုမျိုးဒီပဲသွားတာများတယ်ဆိုတော့ကျွန်တော်တို့လို့ဒီ documentary journalism line อ่ะကျတော့เนเน่ရှားရတယ်နောက်ပြီးတော့ဒီလို portfolio review ဆိုတာမျိုးလည်းเนเน่ရှားရတယ်အဲ့လိုဝေဖန်တာမျိုးလည်းเนเน่ရှားရတယ်ပေါ့เนาะတယောက်ပုံတယောက်ကိုခင်မင်းရင်းနှီးလို့ဝေဖန်တာမျိုးတော့မရှိဘူးပေါ့နော်လိုမျိုးအမိုက်တဲ့လိုအယောင်လေးလှတယ်အဲ့လိုမျိုးနဲ့ပဲလဲပတ်နေတာဆိုတော့အဲ့ဟာတော့နည်းနည်းခတ်တယ်ဒါဒီဝေဖန်ခံရတယ်ဆိုတာနည်းနည်းတော့ခတ်တယ်ပေါ့နော်ပတ်စံပေးပြီးဝေဖန်ခံရတယ်ဆိုပို့ဆိုတာပေါ့အဲ့လိုမျိုးပေါ့နိုင်ငံတကာမှာလည်းအမှန်တော့ခတ်ပါတယ်ဒီဟိုကိုလှုပ်ထားတဲ့ project ကိုအဝေဖန်ခံရတယ်ဆိုတာခံရတော့ခတ်တယ်ပေါ့နော်ဒါမဲ့တခုကောင်းတာကျွန်တော်တို့ကဝေဘန်နာနဲ့တိုက်ခိုက်တာနဲ့မတူဘူးပေါ့နော်ဝေဘန်နဲ့ဆိုတာကတိုက်ခိုက်တာနဲ့ဆင်တူတယ်ငင်းရပါးပါးလေးပဲခြားတာပေါ့နော်ဒီတိုက်ခိုက်တာမျိုးပဲဒါမဲ့သူ့မှာထောက်ပြတယ်ဘာကြောင့်သူဒီလိုထင်တာလဲဆိုတော့သူ့အယူအဆနဲ့ဘလို့နီးလေးနဲ့ဆိုရင်တော့ပိုကောင်းမလဲဆိုတော့အဲ့လိုဒီလမ်းညွန်ချက်ပါတယ်ပေါ့နော်တိုက်ခိုက်တာမှာလမ်းညွန်ချက်မပါဘူးဒီလိုမျိုးတဲ့အဲ့လိုမျိုးနင်နာစေခြင်းလို့တိုက်ခိုက်တာသူကကြတော့စိတ်စေနာတော့မတူဘူးပေါ့နော်ဟိုနင်နာစေခြင်းလို့မဟုတ်ဘူးသူကဒီလိုဒီနောက်ထပ်ဒီလိုမျိုးလုပ်ရင်တော့ပိုကောင်းလာနိုင်မယ်ဆိုတဲ့ဟာမျိုးဝေဖန်တာမျိုးပေါ့နော်ကျွန်တော်အဲ့လိုပုံစံမျိုးပေါ့အဲ့လိုမျိုးနဲ့သွားတာဆိုတော့အဲ့ဒီ culture လေးကတော့မရှိဘူးပေါ့နော်ဒီအဲ့လိုရှိထားရင်တော့ပိုကောင်းတာပေါ့နော်ဘာလို့လဲဆိုတော့မတူတဲ့အမြင်မျိုးရတယ်ပေါ့နော်ကျွန်တော်အရင်ဆောင်းမိုင်းမှာရေးသလိုပဲကျွန်တော်တို့ကဓာတ်ပုံရိုက်ပြီးသွားပြီဆိုရင်ဒီဓာတ်ပုံရဲ့ဒီတခြားသူကိုပြတဲ့အခါမှာတက်ရောက်မှုကိုကျွန်တော်တို့ကလူပေါင်းစုံနဲ့စမ်းကြည့်တင်တယ်လို့ကျွန်တော်တို့ဒီ graphic designer တွေဒီ UI UX designer တွေဒီကိုလုပ်ထားတဲ့ application ဒီ interface ကိုတခြားသူတွေနားလည်လားဆိုတာမျိုးလူပေါင်းစုံနဲ့စမ်းကြည့်ရတယ်လို့ပုံစံမျိုးပဲပေါ့နော်ဒီအဲ့လိုမျိုးပဲကျွန်တော်တို့ရဲ့ဓာတ်ပုံဒီပြချင်တဲ့ communicate လုပ်ချင်တဲ့ message အဲ့လိုမျိုးပုံစံမျိုးကိုတခြားသူတွေကအဲ့လိုမျိုးအချိန်ဆက်မိလားသူတို့ဘယ်လိုသဘောပေါက်လဲဆိုတာမျိုးစုံနဲ့ပြကြည့်တင်တာပေါ့နော်အဲ့လိုပုံစံမျိုးပေါ့ဒါ portfolio review ဆိုအဲ့လိုမျိုးပေါ့နော်အဲ့လိုပုံစံနဲ့သွားတယ်အာ project ဆက်လုပ်ဖို့အတွက်လည်းခွန်အားရတယ်ပေါ့နော်နောက်တစ်ခုကစောစောပြောသလိုပဲ contact လို့ခေါ်တဲ့ဒီကို project အတွက်ဒီအထောက်ပံ့ဖြစ်နိုင်မဲ့ဒီမဂ္ဂဇင်းတိုက်တွေပေါ့နော်ကိုကတော့ဒါကတော့ personal project ပေါ့ဒါပေမဲ့သူတို့ကဒီလို project မျိုးစိတ်ဝင်စားရတဲ့ဒီလို project မျိုးမှာအာဒီထုတ်ဝေသူတွေစာအုပ်ထုတ်တဲ့သူတွေမဂ္ဂဇင်းတိုက်တွေရှိတယ်မင်းဒီဟာတွေဒီလူတွေကိုတော့ဆက်သွယ်နေတယ်ဆိုတာမျိုးလမ်းညွန်ပေးတာပေါ့နော်အဲ့လိုမျိုးလမ်းညွန်ပေးတဲ့အတွက်လည်းအဲ့လို contact တွေရတယ် opportunity တွေရပေါ့နော်တချို့နေရာမှာဆိုရင်လည်းခုနကလို့ဒီထောက်ပံ့ခြင်းငွေပေးတဲ့ဟိုမျိုးတွေနဲ့သူတို့ကချိတ်ဆက်ပေးတယ်ပေါ့နော်ဒီလိုဟာမျိုးဒီ project ဆိုရင်တော့မင်းဒီ grant ကိုလျှောက်တင်တယ်ဆိုတာမျိုးအကြံဉာဏ်ပေးတယ်အဲ့လိုခုနလို editor နဲ့ချိတ်ဆက်ပေးရတော့ခွင့်လန်းနေလည်းရတယ်ပေါ့နော်နောက်တစ်ခုကစောစောပြောသူလိုပဲကျွန်တော်တို့ကဓာတ်ပုံတင်တန်းနေဆိုရင်သွားတက်ဓာတ်ပုံတင်တန်းဆိုတာများသောအားဖြင့်ပုံမှန်အဖြစ်တော့ကျွန်တော်တို့က15ရောက်အယောက်20လောက်တင်တန်းမှာ general ကြတဲ့ဒီအာဓာတ်ပုံရိုက်တဲ့သူ level scale မတူတဲ့လူ15ရောက်အယောက်20စာအတွက် live မိနိုင်မဲ့အနေအထားတစ်ခုကိုတင်နေဆရာချိန်ပြီးတော့ balance လုပ်ပြီးတင်ပြရတာဖြစ်တဲ့အတွက်တော့ဟိုကိုကအဲ့ထက်ပိုသွားခြင်းမင်းမအဲ့ထက်ဆရာပြခွင့်မရတာမျိုးဖြစ်နိုင်နေပေါ့နော်ခုနကလို့ပြောသလို portfolio review ကြတော့ဒီ one on one session လို့ခေါ်တယ်တယောက်နဲ့တယောက်ဒီတယောက်ချင်းကိုပဲအချိန်ပ
ေးပြီးတော့သူ့ရဲ့ဘာလိုအပ်နေလဲဆိုတာမျိုးတယောက်ပေါ့နော်ကျူရှင်ဂိုက်တင်တယ်လို့မျိုးတယောက်ချင်းကိုပဲလာတင်ပေးတာလာပြီးတော့ခိုက်လုပ်ပေးတာမလို့အများကြီးအဲ့လိုမျိုးပေါ့နော်ထောက်ကူဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့အရေးပါတယ်ကျွန်တော်စောစောပြောသလိုပဲဒီအခွင့်အရေးရခဲ့ရင်အဲ့ဒီ portfolio review ကိုရှောက်ဖို့အကြံပေးတယ်ဒီအများသောအဖြစ်ကျွန်တော်ပြောဒီ street ရိုက်တဲ့သူတို့ documentary တို့ journalism တို့ရိုက်တဲ့သူတွေကိုပြောတာပေါ့နော်ဒီပွဲတော်တွေကျွန်တော်အမြဲလဲ share ပေးပါမယ်ပေါ့နော်အဲ့လိုမျိုးရှင်ရှောက်ကြည့်ပါအဲ့မျိုးကြရင်အဲ့လိုတွေ့ကြုံလည်းရမယ်အကြံဉာဏ်ကောင်းတွေလည်းရမယ်နောက်တစ်ခုကကိုကလည်းပြင်ဆင်ထားဖို့လိုတယ်အဲ့လိုမျိုးကိုရွေးခန့်ရပြီဆိုရင်ဘသူနဲ့ဟိုပြကြင်လဲဆိုတော့စောစောပြောလူရွေးတဲ့နဲ့ဆရာရွေးခွင့်ရမယ်ဆိုရင်ရွေးတဲ့နဲ့တကယ်လို့ရွေးခွင့်မရအောင်ဆိုလဲသူတို့ချပေးတဲ့ဆရာရဲ့နောက်ကျောင်းကိုကျွန်တော်တို့ကဒီ portfolio review လုပ်မနေမတိုင်းခင်မှာကြိုပြီးတော့လေ့လာထားတဲ့နဲ့ပေါ့နော်ဒီဓာတ်ပုံဆရာလားဒီ editor လား तू ကတော့ဘလို style နေရိုက်ခဲ့တာလဲသူ့ရဲ့သွားတဲ့ idea flow လေးကဘလို့မျိုးလေးလဲပေါ့နော်အဲ့လိုလူမျိုးတွေကြိုပြီးလေ့လာထားတယ်နဲ့အဲ့ဒါဆိုရင်သူနဲ့စကားပြောရတာပို့ပြတော့လေညက်တယ်ပေါ့နော်ညက်ပြီးတော့သူ့ဆီကများများကိုကရယူလိုက်နိုင်တယ်ပေါ့နော်ကိုကသူ့အကြောင်းလဲကိုမသိကိုအကြောင်းလဲသူမသိဆိုရင်တော့အဲ့လိုမျိုးအဆင်မပြေဘူးပေါ့နော်များသောအားဖြင့်တော့ဒီခုနကလို portfolio review လုပ်ပေးမဲ့ဆရာတွေကကိုရှောက်တဲ့ application သူတို့ကကြည့်ပြီးသားဗျာကြည့်ပြီးသားလဲဖြစ်တယ်လို့သူတို့ကကိုဘာ project တွေရိုက်တယ်လဲဆိုတာကိုလဲသူတို့ကလေ့လာထားပြီးသားသူတို့ကသူတို့မှာစီးရင်အဲ့လိုမျိုးသူဒီလူနဲ့သူတို့ view ရတော့မယ်ရချိန်ထွက်ပြီးဆိုတာနဲ့သူတို့ကလည်းအချိန်ပေးပြီးတော့လေ့လာတယ်ပေါ့နော်ကျွန်တော်မပြခင် meeting မရမရောက်ခင်ကလေးအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ကိုကလည်းလေ့လာထားတယ်နဲ့ဘာဖြစ်လို့လေ့လာထားတယ်လဲဆိုတော့ကျွန်တော်က portfolio review အများသောအဖြစ် minute အစိတ်30 minute 40အဲ့လောက်ထိပဲတယောက်ကိုပြအခွင့်ရတာပေါ့နော်အဲ့လိုမျိုးဆိုတော့အရန်အချိန်တိုးတယ်ပေါ့နော်အချိန်တိုးတယ်စကားပြောရတဲ့အချိန်တိုးတယ်အဲကြတော့တယောက်အကြောင်းတယောက်နားလည်နေပို့ပြီးတော့မြန်တာပေါ့နော်အဲ့လိုမျိုးလူမျိုးဆိုတော့ smooth ဖြစ်တယ်သူကဘလို့ line မှာအာတန်လဲဆိုရသိရင်သူစီကဘလို့ကြမ်းကြမ်းနေတောင်းရမလဲဆိုတာကိုခေါင်းထဲမှာရောက်နေတာပေါ့နော်ဘလို့လူပုံစံမျိုးပေါ့အဲဒါမို့အဲ့လိုမျိုးဂျိုလေးလာထားဖို့လိုတယ်ကျွန်တော်ဖိခဲ့ဘက်ကဆိုရင်9ရောက်လောက်ရတယ်ပေါ့နော် minute 20ဆိုတော့အရန်မြန်တယ်project ကျွန်တော် project ကိုပြပြတော့သူတို့ဆရာအကြံဉာဏ်ယူတာပေါ့เนาะကျွန်တော်သူတို့အတွက်ပြဖို့အတွက် project ကို slide show နဲ့ powerpoint လိုဟာမျိုးဒီ keynote လိုဟာမျိုးနဲ့ကြိုပြင်တယ်ပေါ့เนาะပုံကတော့ဘလောက်ပြင်နေလဲဆိုတော့ကိုယ့်ကိုယ်ပဲမူတည်တယ်ပေါ့เนาะကိုက project တစ်ခုတည်းကိုပဲပြပြတော့လုံးလက်ဆ project ကိုပဲပြပြတော့အကြံဉာဏ်ယူမှလာဒါမှမဟုတ်လှုပ်ပြီးသား project ကိုပြပြတော့သူတို့ဆရာနေပြတော့ဒီ project ကိုဘယ်မှာပြပွဲပြမှာလားပြထိုက်မှာပြမှာလားမဂ္ဂဇင်းနေတဲ့ထဲမှာလားဆိုတာမျိုးအဲ့လိုမျိုးအကြံဉာဏ်ယူမှာဆိုရင်လည်းတမျိုးပေါ့နော်အဲ့လိုပုံစံမျိုးဆိုကိုဘလို့သွားခြင်းလည်းမဟုတ်ဘူးဒီပြော့ဂျိုပြင်ထားတဲ့နဲ့ slide show ကတော့ minute ကလည်းအဲ့လိုမျိုးဂျိုပြော့ချိန်ထားတဲ့ခုနလိုတယောက်ကို minute 20ပဲပေးတဲ့ portfolio review ဆိုရင်ဥမာဆိုရင်ပုံ10ပုံပြမှာဆိုရင်အဲ့တပုံတပုံညင်းစီကို10 minute ကိုတပုံရှင်းပြရင်တော့10ပုံဆိုရင်10မိနစ်ကုန်သွားပြီအဲကြောင့်နောက်10မိနစ်ပဲစကားပြောဖို့အချိန်ရှိတော့မှအဲကြတော့အဲ့လိုမျိုးပေါ့နော်ဒီကို့ဟာနဲ့ကို့ချိန်ပြီးပြင်ပေါ့နော်ဘာရေးပါလဲသူတို့ဘယ်လိုပြောမလဲဒါအလုပ် interview လို့ပဲနောက်တစ်ခုကဟိုလိုမျိုးအလုပ် interview နဲ့လည်းတူတယ်ဘယ်လိုမျိုးနောက်ထပ်ဘာနဲ့တူသေးလဲဆိုတော့ဒီအလုပ်အတွက် meeting တွေ့ရတဲ့ဟာမျိုးနဲ့တင်တာခေါ်တာကိုတွေ့ရတဲ့ဟာမျိုးနဲ့လည်းတူတယ်ကို့ငှားပါဆိုတဲ့ဟာမျိုးကို့ဒီ project ကျွန်တော်မှရှိတယ်ကျွန်တော်ဒီ project နဲ့ live ဖတ်မဲ့ editor တွေနဲ့ချိတ်ဆက်ပေးပါဆိုအမျိုးသူတို့အဲ့လိုမျိုးယုံကြည်မှုရအောင်ကြွေလောင်း non stop ပြောရတဲ့ဟာမျိုးပေါ့နော်အပြန်အလှန်အဲ့လိုမျိုးဆိုတော့အဲ့လိုဦးချောင်းချောင်းဖြစ်နေတော့မတန်ဘူးပေါ့နော်အဲ့ကြတော့စောစောပြောလို့နှစ်ဖက်လေးလာတဲ့နဲ့ပုံနေလဲကြိုပြင်ထားတဲ့နဲ့နောက်တစ်ခုကစောစောပြောသလိုပဲအဲ့ဒီအဲ့ချိန်တွဲမှာအကောင်းဆုံးဘာတွေရနိုင်မလဲဆိုတာအကောင်းဆုံးယူနိုင်မှုပြင်ဆင်ထားတဲ့နဲ့ဘာဖြစ်လို့လဲဆိုတော့မိနစ်20ဆိုမိနစ်20 quality လောက်နေပါမယ်အချိန်ရပါတယ်ဘာလို့လဲဆိုတော့ဒီဓာတ်ပုံပွဲတော်လေးဟာမျိုးတွေအစီစဉ်နေဆိုရင်ဒီဆရာကသူအဲ့ပွဲတော်အတွင်းမှာကြည့်ရတဲ့ schedule ကဇက်တိုက်ပဲကျွန်တော်အခုဒီတယောက်မိနစ်20ပြီးတာနဲ့သူမှနောက်တယောက်နောက်ကျောင်းသားတယောက်က
သူနဲ့စကားပြောဖို့ပါစောင့်နေပြီကျွန်တော်ကလည်းနောက်ဆရာတောင်းနေအာနောက်ထပ်အဲ့လိုမျိုးဒီတရက်အတွင်းမှာပဲအဲ့လိုမျိုးစီစဉ်ထားတာမျိုးဆိုတော့အရန်တော့အချိန်ကတိုက်ဖြစ်တယ်ပေါ့နော်အဲ့လိုမျိုးပြင်ဆင်ထားတာမျိုးရှိတယ်ဒါတော့ portfolio review ကြောင်းဒီဒါနည်းနည်း sharing လုပ်တာပါကျွန်တော်ပြီးခဲ့တဲ့ပတ်ကလည်းအဲ့လို9ရောင်းနဲ့ interview ကအဲ့လိုမျိုးပေါ့နော်စကားပြောတာကျွန်တော်လုံလဆာ project ကိုသူတို့အ7ပုံပြင်ထားပြီးတော့ကျွန်တော်ဒီ project ကို now တနည်းခွဲနည်းနည်းလောက်လုပ်ဖို့ရှိတယ်ဆိုတာမျိုးသူတို့ဆီကပြပြီးတော့လုံလဆာပုံနေနဲ့အကြံဉာဏ်တောင်းနေပေါ့နော်အဲ့လိုမျိုးပုံစံမျိုးနဲ့တွားတယ်အ portfolio review ကတော့ဒီပြီးခဲ့တဲ့ဘက်က9ရောက်နဲ့လည်းဖြူတယ်နောက်ပြီးခဲ့တဲ့မေလတော့လည်းတဆရာ10ရောက်နေပေါ့နော်အဲ့လိုမျိုးနဲ့စကားပြောတယ်ပေါ့နော်ဒီ Hamburg portfolio review လို့ဟာမျိုးကြီးဆိုလဲရှောက်တဲ့ ਨੇ ဒီ New York New York Times ကလုပ်တဲ့ New York Times က James Astrin ဆိုတဲ့ဓာတ်ပုံ editor ဆရာကြီးအဖိုးကြီးပေါ့နော်သူလုပ်တဲ့ New York portfolio review လဲအရင်နဲ့မကြည့်တယ်သူကတော့အရင်တော့ပတ်စံ baby တက်ရတယ်ခုကတော့ဒီ covid ကဆာပြောပတ်စံ baby ဆရာလဲမလို့တော့ဘူးဒီ online လဲရှိတယ်ပေါ့နော် in person New York မှာပြရတဲ့ဟာတရက်online သမားတွေအတွက်တရက်ရှိတယ်ပေါ့နော် online သမားတွေအတွက်ကပ္ပံပေးစရာမလိုဘူးပေါ့နော်အဲကြောအဲ့ဟာအခေါ်ရင်လည်းကျွန်တော် link နဲ့ share ပေးမယ်ပေါ့နော်နောက်တခြားလည်းအများကြီးရှိပါလေနောက်ဒီစောစောပြောတဲ့ပြီးခဲ့တဲ့ဘက်က share တဲ့ iron shop မှာလည်းပ္ပံပေးရတဲ့ portfolio review လက်ရှိခေါ်နေရမျိုးရှိတယ်ပေါ့နော်အဲ့မျိုးဝင်လျှောက်ကြည့်တင်တယ်ပေါ့နော်ဒါအကြံပေးတာပါဟုတ်ဒါတော့ကျွန်တော်အတွေ့အကြုံပေါ့နော်ဒီ portfolio review ဆိုရင်ဒီဆရာတွေကတော့ခုနကလို့ပြောသလိုပဲကောင်းတဲ့သူလည်းရှိတယ်အကြံပေးရတိတ်မကောင်းတဲ့သူလည်းရှိရဆိုကံမယ်ပေါ့အာရှတိုက်ကဆိုရင်တော့ဒီအိန္ဒိယကဒီတန်ဗီမီရှာဆိုရဲတယောက် ਨੇ အဲ့တော့အမြဲလို့လို့စကားပြောပြတယ်ပေါ့နော်သူ ਨੇ ပေါ့ဖိုလီယိုရီဗျူးနှစ်ကြိမ်ကြုံမှုတယ်ပေါ့နော်သူအကြံပေးတာအရင်ကောင်းတယ်သူကဒိုကူမန်ထရီသမားတော့မဟုတ်ဟုတ်တော့ဟုတ်တယ်သူကဖိုင်နာဘက်ကိုတော့ပုံနွယ်တဲ့ဓာတ်ပုံဆရာမပေါ့နော်သူ ਨੇဆိုရင်တော့တော့အဆင်ပြေတယ်အဲ့လိုမျိုးပေါ့။နောက်ဒိုကူဒီ portfolio review မှာတစ်ခေါက် minute 30နဲ့အချိန်ခုနကပြောသလို minute 30ဆိုတာကအမှန်တော့ introduction နဲ့အကြံဉာဏ်ယူတာလောက်ပဲပေါ့နော်။နောက်အဲ့အချိန်တွေမှာနောက်တစ်ခုကကို project ကို तू ကလည်းတကယ်စိတ်ဝင်စားတယ်။ तू ဆက်ကြည့်ကျင်နေဆိုရင် email တွေပါလေတောင်းထားလို့ရတာပေါ့နော်။နောက်ချိန်ကြာရင်အကိုက request လုပ်ပေါ့ဒီ project လေးဆက်ရိုင်းမယ်ပေါ့နော်။ဒီအပရောဂျက်လေးနည်းနည်းပို့ပြီးတော့ပုံနေများလာရင် develop ဖြစ်လာရင်အချိန်ရရင်ကြည့်ပေးမလားဆိုပြီးတော့အဲ့လိုမျိုးrequest လောက်ရင်များသောအဖြစ်အကုန်လုံးကကြည့်ပေးကြတာများပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ industry ကဒီ documentary journalism industry ကပတ်စံမရဘူးဆိုတော့လေများသောအဖြစ်ပတ်စံလည်းမရဘူးဒီဒုက္ခလည်းရောက်တယ်ပေါ့နော်ဒီအနာပိုင်းနေဖိနှိပ်တာမျိုးကြီးလည်းအမြဲကြုံနေရဆိုတော့ဒီ industry ကတော့အများသောအဖြစ်အကုန်လုံးကတော့ငွေကြေးတော့အဓိကမထားကြဘူးဆိုတော့တော်တော်အဆင်ပြေပါလေဟုတ်လို့မျိုးနဲ့ဒီကိုယ့်ရဲ့လက်ရှိလုပ်နေတဲ့ project တွေ inspiration လို့ခေါ်တဲ့လှုပ်ချင်စိတ်တွေပိုပွားလာစေတာမျိုးတွေဘယ်ဘက်ကိုဆက်သွားမလဲဆိုတာမျိုးတွေ idea ရနိုင်တယ်ပေါ့နော်ဒါကတော့ကျွန်တော်ဒီတစ်ခေါက် portfolio review ဆိုပါလဲဆိုတဲ့အကြောင်းလေးကိုပြောတာပါဟုတ်နောက်တစ်ခေါက်မှပြန်ပြီးတော့တစ်ခုခုနဲ့ပြန်ဆောင်တာပေါ့နော်ဟုတ်ကျေးဇူးပါ